ဟုတ်ကဲ့ဗျအားလုံးပဲမင်္ဂလာပါခွန်းသားများအားလုံးစိတ်ချမ်းသာရေကိုယ်ကြီးချမ်းသာခြင်းတွေရှိကြပါစေအခုကတော့ကျွန်တော်တို့1386မှာကျွန်တော်တို့သတိထားမယ်နေနံနေထဲမှာအင်္ဂါကအားအနေဆုံးထဲမှာပါပါတယ်အင်္ဂါသားသမီးတွေကဒီနေ့မှာကံအညံ့အစိုးလေးတွေရောပါနေတတ်တယ်ဒါအောင်မိထားလို့မရဘူးအမှန်တင်ကျွန်တော်တို့ကသတိထားမှာကိုယ့်ရဲ့နာမည်ကိုအင်္ဂါသားသမီးလေးဖြစ်တယ်အင်္ဂါအစဗုဒ္ဓဘုအဆုံးလဲပေးရတယ်ဒါမှမဟုတ်ဗုဒ္ဓဘုစာအင်္ဂါအဆုံးပေးရတယ်နော်ဆိုလင်းဆိုတဲ့နာမည်လိုမျိုးတွေဇာဇာလင်းဆိုတဲ့နာမည်မျိုးတွေဟိုမောင်လင်းစော်ဆိုတဲ့နာမည်မျိုးတွေစသဖြင့်ပေါ့ဗျာအင်္ဂါအစဗုဒ္ဓဘုဆုံးဗုဒ္ဓဘုစာအင်္ဂါအဆုံးဖြစ်တဲ့သူမျိုးတွေဆိုရင်ပို့ပြီးတော့ကျွန်တော်တို့အညံ့အစိုးပို့နိုင်ပါတယ်ဒါလေးကိုကျွန်တော်ပြောပြကြင်တာဖြစ်တယ်ဒါအပြင်ကျွန်တော်တို့အနေနဲ့အင်္ဂါသားသမီးလည်းဖြစ်တယ်နံပါတ်၁ချက်အင်္ဂါမရဏဘွားဖြစ်တယ်နံပါတ်၄ချက်အင်္ဂါအထုံးဘွားဖြစ်တယ်ဆိုတဲ့သူမျိုးတွေလည်းဒီနေ့မှာပို့ပြီးတော့ကံအားနည်းနိုင်တာကိုကျွန်တော်တို့တွေ့ရတယ်။ကျမ်းမာရေးညံ့နိုင်တာကိုလည်းတွေ့ရတယ်။ဖက်ဖက်ကခြူချနိုင်တာကိုလည်းကျွန်တော်တို့တွေ့ရပါတယ်။ဒါအပြင်အင်္ဂါသားသမီးတွေအနေနဲ့ကျွန်တော်တို့ဂရုစိုက်ရမှာကအသက်အပိုင်းချလိုက်ဂရုစိုက်ရမှာဟာရှိပါတယ်။အဲ့တော့မိမိရဲ့အသက်ကိုတီးလိုက်ပြ။တီးပြီးတော့ကျွန်တော်တို့ခုနှစ်နဲ့စားကြည့်လိုက်။ခုနှစ်နဲ့စားလိုက်လို့ကျွန်တော်တို့တွေကတစ်ကျွန်းနဲ့နှစ်တွေရောက်ရင်အင်္ဂါသားမိတွေကအားနယ်လေးရှိပါတယ်။ဒါကြောင့်အဲ့လိုအသက်အပိုင်းချရောက်နေတယ်ဆိုရင်လည်းကိုကိုကိုဝယူဆိုင်ပါ။အဲ့တော့အင်္ဂါသားမိတွေအနေနဲ့အသက်အပြည့်၈နှစ်ပေါ့၊၁၅နှစ်ပေါ့၊၂၂နှစ်ပေါ့၊၂၉နှစ်ပေါ့၊၃၆နှစ်နော်၊၄၃နှစ်အသက်50အဲပြီးတော့58နှစ်64နှစ်ဒီအသက်အပိုင်းချားတွေပေါ့နော်ဒီလိုအသက်အပိုင်းချားတွေရောင်းနေတဲ့အင်္ဂါသားသမီးတွေကလည်းအနှဲငယ်အားနေတတ်တယ်ဒါတွေကိုကျွန်တော်သိစေချင်လို့ပြောပြတာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးကကျွန်တော်တို့အစပြန်ကောက်ရမယ်ဆိုရင်1386ကြောက်ဒီတကြံအစလို့အခုကစလာပြီပေါ့နော်ကံကမိမိနာမည်ကအင်္ဂါအစဗုဒ္ဓဘုဆုံးပြီးရတယ်ဗုဒ္ဓဘုဆာအင်္ဂါအစုံပြီးရတယ်ဆိုရင်ပုံမူကယူဆိုင်ပါဘာတွေညံ့လာလဲဆိုရင်နံပါတ်၁ချက်ကျမကြီးတွေညံ့လာတယ်စီးပွားရေးတွေမှာထင်တယ်လို့ရှင်းမရောက်တာမျိုးတွေဖြစ်လာတတ်တယ်နော်အက်ဆီဒန့်ဖြစ်တာတွေချော်လဲတာတွေမတော်တဆထိခိုက်မှုဖြစ်တာလေးတွေသတိထားရမယ်။ဒါအပြင်သားသမီးတွေနဲ့ပတ်သက်ဆက်နွယ်ပြီးတော့စိုးရိမ်ရတယ်၊တောကရောက်ရတယ်၊ပူပန်ရတယ်ဆိုတာမျိုးတွေလည်းဖြစ်တတ်တယ်ဆိုတဲ့အမျိုးတွေတွေ့ရတယ်နော်။ဒါအပြင်ကျွန်တော်တို့အင်္ဂါမရဏဘဝဖြစ်တဲ့လူမျိုးတွေကတော့ဒီနှစ်မှာကျမကြီးပုံမူရွတ်ရွန်းလာတာတွေ့ရတယ်။ကျမကြီးနဲ့ပတ်သက်ပြီးတော့စိတ်တိုင်းမကြဘူး၊ယောဂါတွေကအကင်းမသိဘူး၊ကုရယ်ဆိုရင်တော်တော်နဲ့မပြောက်ဘူး၊အချိန်တစ်ခုပေးပြီးမှပြောက်တာမျိုးတွေဖြစ်တတ်တယ်ဒါကြောင့်ပဲအင်္ဂါမရဏဘွားတွေကဒီနှစ်မှာကျမကြီးပုံမူယူဆရတတ်တယ်ဆိုတဲ့အနေအထားမျိုးတွေ့ရတယ်ဒါအပြင်အင်္ဂါအထုံးဘွားတွေအင်္ဂါအထုံးဘွားတွေအနေနဲ့ဒီလိုနှစ်ပိုင်းတွေရောက်လာပြီဆိုရင်အချို့နေရာတွေမှာမထက်မတ်ထားပဲလွဲချော်မှုတွေဖြစ်တတ်တယ်အထူးသဖြင့်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စမျိုးတွေမှာစီစဉ်နာပြီးတော့အဆင်မပြေတာငွေရလိုမှုအတွက်လုပ်တဲ့ကိစ္စတွေအတွက်အဆင်မပြေတာချိန်နာတဲ့ကိစ္စတွေနော်ငွေကြေးနဲ့ပတ်သက်ပြီးပြောဖို့ဆိုဖို့ကိစ္စတွေအဆင်မပြေတာတံမိုးကြီးတဲ့ပစ္စည်းတွေရောင်းထွက်ခြင်းနဲ့ဆိုရင်တော်တော်နဲ့ရောင်းမထွက်တာရစရာရှိတာတွေမရတာပေးစရာရှိတာတွေမပေးနိုင်တာစသဖြင့်ဒီလိုကိစ္စမျိုးတွေအလွန်ပဲကြုံတွေ့နိုင်တာဖြစ်တဲ့အတွက်အင်္ဂါအထုံးဘွားတွေကိုလည်းဒီနှစ်မှာကျွန်တော်တို့ကသတိထားပါလို့ထည့်သွင်းပြောဆိုပါခြင်းဖြစ်တယ်။ဒါအပြင်ကျွန်တော်တို့ကအသက်အပိုင်းအခြားအပြင်အင်္ဂါသားသမီးတွေဟာနော်၈နှစ်ရောက်နေတယ်၊၁၅နှစ်ရောက်နေတယ်၊၂၂နှစ်ရောက်နေတယ်၊၂၉နှစ်ရောက်နေတယ်၊၃၆နှစ်ရောက်နေတယ်နော်43နှစ်ရောက်နေတယ်အသက်50ရောက်နေတယ်58ရောက်နေတယ်ဟိုပြီးတော့64ရောက်နေတယ်ဒီအသက်ပိုင်းချောင်းရောက်နေတဲ့လူတွေကတော့အထူးသဖြင့်အဆုဆက်အလုပ်တွေရှယ်ယာအလုပ်တွေအများနဲ့ချိတ်ဆက်ပြီးတော့နှူးဆက်သုံးဆက်လုပ်ကြတဲ့လုပ်ငန်းမျိုးတွေမှာအဆင်မချောတာမျိုးတွေအခက်အခဲများတာမျိုးတွေဖြစ်တတ်သလိုမိမိအနေနဲ့စိတ်သွားတိုင်းကိုမပါတာလှုပ်ချင်တဲ့ကိစ္စတွေမှာထင်သလောက်အားထည့်လို့မရတာလှုပ်တာလှုပ်နေတဲ့ရှေ့မရောက်တာမျိုးတွေကလည်းကြုံတွေ့ရတတ်တယ်ဒါကြောင့်ပဲအင်္ဂါသားကြီးအနေနဲ့ဒီလိုအသက်ပိုင်းချားတွေရောက်နေတယ်ဒီလိုနာမည်တွဲတွေဖြစ်နေတယ်ဒီလိုဖွားစာတာတွေဖြစ်နေတယ်ဆိုရင်ဂရုစိုက်ပါလို့ကျွန်တော်ထပ်လောင်းမှားရခြင်းဖြစ်ပါတယ်လောက်ဆောင်တော့သဘောပေါက်မယ်ထပ်ပါတယ်အင်္ဂါသားသမီးတွေကျမ်းမာချမ်းသာပြီးကောင်းတဲ့လူဝင်ဆန္ဒတွေပြည့်ဝနိုင်ကြပါစေဗျာ